အားလုံးမင်္ဂလာပါ Finbot Academy Channel ကနေကြိုဆိုပါရစေ။ဒီ Channel ကနေဝိုင်းရင်တရုတ်ဆောင်တွေ Director တွေကိုရီးယားပညာရှင်တွေက Filmmaking နဲ့ပတ်သက်တဲ့တွေးကြုံတွေသင်ခန်းစာတွေကိုသင်ကြားပို့ချပေးသွားမှာဖြစ်ပါရစေ။ဒီနေ့သင်ကြားပေးမယ့်ဇာတ်ကတော့ထက်ဆင့် Academy ဥလင်မောပဲဖြစ်ပါရစေ။ဥလင်မောကတော့နိုင်ငံကျော်ဝိုင်းရင်တရုတ်ဆောင်တစ်ယောက်ဖြစ်ပြီးတော့ Directing နဲ့ Photography ပိုင်းမှာလည်းကျွမ်းကျင်တူတူဖြစ်ပါရစေ။ဦးလင်မဒီနေပြပြပေးမယ့်အကြောင်းအရာလေးကတော့ယနေ့ခေတ်မှာမတွေ့ကြုံနိုင်တော့တဲ့သူ့ရဲ့တရုတ်ဆောင်ဘွားအတွေ့အကြုံတွေအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်ဦးလင်မိုးရဲ့ Lesson Part 1 Episode 1ကိုအတူတူလေ့လာလိုက်ကြရအောင်။အားလုံးပဲမင်္ဂလာပါ။မင်္ဂလာပါ။ဒီနေ့ကတော့ကျွန်တော်သင်တန်းသူသင်တန်းသားတွေကိုကျွန်တော်ဖြတ်သန်းခဲ့တဲ့ကျွန်တော်ရုပ်ရှင်ဘွားတက်တန်းရဲ့တခြားရဲ့အတွေ့အကြုံတွေပြောခြင်းပါတယ်ပြောခြင်းလဲဆိုတာ share လုပ်ပေးခြင်းပါတယ်ဘာလို့ဆိုတော့ဟိုအခုတက်နေတဲ့သင်တန်းသူသင်တန်းသားတွေကလည်းဒါနဲ့ဆက်ဆက်တဲ့အလုပ်တွေဖြစ်နေတဲ့အတွက်ကျွန်တော်လည်းပြောပြခြင်းပါတယ်ကျွန်တော်ကတော့1989ခုနှစ်အရွယ်နဲ့ဆိုလို့ရှိရင်တော့ကျွန်တော်19နှစ်ပေါ့19နှစ်သားအရွယ်မှာကျွန်တော်ရုပ်ရှင်လောကထဲစာရောက်ဆောက်တော့ကျွန်တော်အဲ့မှာကျွန်တော်ဒရိုက်တာတယောက်ဆရာဦးနေလင်းမောင်နေလင်းတပြုဆိုတာမရှိတော့ပါဘူးဆုံးတော့ပါပြီနေပြီးတော့သူကဒုတိယမင်းသားအနေနဲ့ကျွန်တော်ရိုက်တယ်ဒုတိယမင်းသားအနေနဲ့ရိုက်တော့ဇက်ကားကအကျွေးနေပြီဆိုတဲ့ဇက်ကားပေါ့ဒုတိယမင်းသားအနေနဲ့ရိုက်တော့အဲ့ကမှအဓိကမင်းသားကဦးနေအောင်နဲ့ဟောနဲ့မင်းသားနဲ့ကျွန်တော်ကဒုတိယမင်းသားအနေနဲ့ရိုက်တော့အဲ့လိုဗီဒီယိုရိုက်ပြီးဒုတိယမင်းသားနောက်တကားလည်းချစ်သောစကားဝါဆိုတာလေးရိုက်အဲ့မှာလည်းဒုတိယမင်းသားဦးနေအောင်နဲ့ခင်တီရာထုံးနဲ့ကျွန်တော်နဲ့အဲ့လိုရိုက်နေတဲ့အချိန်မှာတကယ်ဟောပေါ့ဘဝကအပြောင်းလဲဖြစ်စေမဲ့ကံလမ်းမှုတစ်ခုရောက်လာအဲ့ဒါကဘာလဲဆိုတော့ဒီရုပ်ရှင်ဦးဝင်းမပြီးပြတ်သေးတဲ့ကြံခဲ့တဲ့စကားကိုဒရိုက်တာဦးကြည်စိုးတော်ဆက်ရိုက်ဇာကနာမခိုင်မာလာနင်းစီတဲ့အဲ့တော့အဲ့ခက်ကာလကကျွန်တော်တို့ဒီ89ခုနှစ်ကကျွန်တော်တို့89 90ဆိုတဲ့နှစ်ကရုပ်ရှင်နဲ့ဗီဒီယိုကတော်တော်ကွာတာရုပ်ရှင်ဆိုတာကကျွန်တော်တို့ဟိုပြောရင်တော့အဲ့တုန်းကကျွန်တော်တို့ဒီကွန်ဒိုနေနဲ့ပြောရင်တော့သူကဟိုပေါ်တဲ့ကပင်ဟောက်ဆ်ပင်ဟောက်ဆ်လာမှာရှိဗီဒီယိုကကျွန်တော်တို့အောက်ကကားပါကင်လောက်ဖြစ်တာအဲ့လောက်ဒီဝေးတာပြီးတော့ရုပ်ရှင်မှာလဲဆရာတွေပေါ့ပညာတတ်တဲ့ဆရာတွေအများများတယ်ဆရာတွေဆိုတာကပြောရင်တော့တကယ်ဦးကြည်မြင့်တို့ဦးနန္ဒာတို့ဦးတင်ဦးတို့ဦးတင်ယူတို့တကယ်နမကျော်ဆရာမောင်နန္ဒတို့တကယ်နမကျော်ဒရိုက်တာကြီးတွေရှိတဲ့အချိန်ပေါ့စူပေမောင်မဲခမောင်စုံတွေတော့အာပြီးညီထွန်းနဲ့နောင်ထွန်းနဲ့ပေါ့ပြီးတော့ဆရာဦးကြည်စိုးထွန်းအဲ့တော့ဒီကအဲ့တော့ရုပ်ရှင်ကားတကားမှာပါဖို့ဆိုတာကဟိုမလွယ်ဘူးအဲ့တော့ကျွန်တော်ကလာကန်းလန်းတော့ဆရာဦးကြည်စိုးထွန်းကနေပြီးတော့အဲ့ထဲမှာဒီတတိယသရုပ်ထနေရာလောက်ပေါ့ဒီမှာဒီကတော့ကိုရံအောင်ပေါ့ကိုရုံးညကိုရံအောင်ပြီးကိုကျော်ရအောင်အပြီးကျွန်တော်ပေါ့ကျွန်တော်တတိယနေရာလောက်လေးကိုဆရာဝန်နေရာလေးကိုလိုနေတော့သူကအဲ့မှာလေးလေးဥကြည်စိုးထွန်းကျွန်တော်လှမ်းခေါ်အဲ့မှာဆိုကျွန်တော်အဲ့မှာဟာဒရိုက်တာကြီးတယောက်ခေါ်ရဆိုတော့ပြင်ဆင်ပြီးတော့သွားတော့သူ့အိမ်သွားတော့အိမ်ကကျွန်းတော်လမ်းမှာအဲ့မှာဆရာဥကြည်စိုးထွန်းအမနေအဲ့တော့သူကမင်းပါကားတွေရိုက်နေလဲမင်းဒီလိုပဲဗီဒီယိုနှခါရိုက်တာအဲ့တော့ကားတွေမထွက်ဗီဒီယိုကားတွေမထွက်သေးဘူးအဲ့တော့ဒီနေရာလေးတော့ရှိတယ်လေမင်းဘိုက်တင်လုတ်တက်လဲတဲ့ဒီအိုက်တင်တိုင်တင်မင်းပြောကြည့်ရင်ဒေါသထွေးပြီးပြောကြည့်ရင်ဟဲ့ကောင်လို့ခေါ်ကြည့်ရင်ဟာသူချက်ပြဟဲ့ကောင်လုတ်ပြဟုတ်ကဲ့ပါဆရာပြောကြည့်ဟုတ်ကဲ့ပါဆရာအမေရောနည်းနည်းဖြိုးဖြိုးလေးစိတ်ဆိုးပြီးပြောကြည့်ဟုတ်ကဲ့ပါအမျိုးစုံပေါ့ပြီးတော့အဲ့မှာကစ်စလေးဖွင့်ပြီးတော့တရှင်းစူပြကပြအဲ့နဲ့အခုဦးကြည်စိုးထွန်းနဲ့ပြန်တွေ့လို့ရှိရင်လေးလေးစိုးအမြဲပြောပါတယ်မင်းကစောက်ရှက်ကိုမရှိဘူးတဲ့ဒါကြောင့်ဝင်းသားဖြစ်တာပေါ့မင်းငါ့အိမ်မှာလာကားတာမှတ်မိသေးလားဆိုတော့ကျွန်တော်သိတယ်လို့မှတ်မိတယ်လို့
ဘယ်လောက်တော့မမှီလဲဆိုရင်ကျွန်တော်အဲ့တုန်းက689ခုနဲ့90ပြီးရင်1030 1030 30တန်းရှိသွားပြီ30တန်းရှိသွားပြီအဲ့တော့အဲ့တုန်းကကျွန်တော်ကအထက်ကအင်းကြီးအနီလေးပေါ်ထားတယ်ဗျအပြင်ကအကုတ်အင်းကြီးလိုမျိုးကော်လန်နဲ့အတူလေးဒီလိုလက်ကိုခောက်ပြီးလို့ရှိရင်ဒီမှာချိတ်လေးနဲ့ချိတ်ထားတယ်အဲ့ခက်ကခက်စားတဲ့ဟာလေးဝတ်ထားကျွန်တော်အဲ့လေထူးထူးခြားမှတ်မိဘာကျွန်တော်ဘုရားပြောင်းလဲပဲအဲ့တော့ဘာဖြစ်လဲဆိုတော့အဲ့မှာရုပ်ရှင်ခိုင်မာလာနင်းစီရုပ်ရှင်ကားမှာဇန်ဝင်ဒီနေရာဒီနေရာကိုတိဥ်ဆောင်လွေမိုးကိုဥကြည်စိုးတော့ရွေးလိုက်ပြီဆိုတဲ့တဲ့င်းကထွက်လာတော့အဲ့မှာလူတွေကအဲ့ထုတ်လို့ရေးတယ်ပူစိတ်ဝင်စားလာရိုက်ဖို့တည်းပူပြီးကြမ်းလန်းလာအဲ့ဒါရုပ်ရှင်ကားကြီးမှာတတ်တရနေရာပါသွားတာနော်ဒုတိယတော့ခေါင်းဆောင်တော့မဟုတ်အဲ့နဲ့စပြီးတော့နာမည်ကြီးပြီးတော့ရုပ်ရှင်ဟိုရောက်သွားတော့ဒါဒီနေ့ဒါရုပ်ရှင်နဲ့ပတ်သက်တဲ့အလုပ်တွေကျွန်တော်လုပ်နေအလူတယောက်ရဲ့ပြောင်းလဲခြင်းဒါပေမဲ့ကျွန်တော်ဒီနေ့အခုတက်နေတဲ့သင်တန်းစီသင်တန်းသားတွေဘလို့မှမကြုံတွေ့နိုင်တော့တဲ့ဘလို့မှမကြုံတွေ့တော့ကျွန်တော်ဒီနေ့ပြောမဲ့ဇာကားကသင်တန်းသူသင်တန်းသားတွေဘယ်တော့မှမကြုံတွေ့တော့တဲ့အကြောင်းအရာကျွန်တော်ပြောမှာအဲ့ဒါဘာလဲဆိုတော့ဖလင်နဲ့ရုပ်ရှင်ရိုက်ခဲ့အန်တီဂရစ်ကိုကောင်းသိဒါကျွန်တော်တို့လည်းမိခဲ့တယ် black and white ထိမိတယ်ဒါကွာခိုင်မာလာနင်းစီဆိုတာ black and white ပဲအန်ဒီဂရစ်ဆိုတာက black and white ကောင်းမနာဖင်လေအများရိုက်ခဲ့အဲ့တော့ဒါပေမဲ့ကျွန်တော်လည်း flame မိခဲ့တာဖြစ်တဲ့အတွက် flame နဲ့ရုပ်ရှင်ရိုက်ခဲ့တဲ့အတွေ့အကြုံကျွန်တော်ပြောဒီ flame တွေကကျွန်တော်တို့ကဈေးကြီးနိုင်ငံညာနေမှာပြည်တွင်းကိုတွေးရတယ်နိုင်ငံညာနေမှာပြည်တွင်းကိုတွေးရတယ်ဘယ်သူကတွေးလဲဆိုတော့အစိုးရပဲတွေးတယ်အစိုးရကတော့ရှောက်ရအစိုးရကနေပြီးဇလန်းကြည့်ဇလန်းခွပြုတော့ဖလင်ကြလာဖလင်ဟလာအခုဒီကားကဖလင်ဘလောက်ရှိလဲဖလင်1000ပေ1000 1000ဝဲ1000 1000 1200ပေါ့အဲ1000 1000 1200ဆိုလို့ရှိရင်တနားရီ45နှစ်နာရီနီးပါအဲ့အတွက်ဆိုလို့ရှိရင်သူကဖလင်ပေးတာ1000လောက်ပဲပေးအဲ1000လောက်ပဲပေးတဲ့ခါကျတော့ကျွန်တော်တို့ကဒီဟွာလောက်ကဒီ60ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ပဲကျွန်တော်တို့က reject ဖြစ်လို့ရအဲ့တော့အဲ့ဒီထဲမှာဒီ 20% 30% လောက် register ဆိုရင် flint တွေပုံနေနောက်ရှိတဲ့ဟာနဲ့ပေါင်းပြီးတော့ flint ကတွေထပ်ပြီးရိုက်လို့ရတဲ့အတွက်ဒါ flint ကအရင်ကြီးကြီးတယ်ဒီရိုက်ခွင်းတစ်ခုမှာကျွန်တော်တို့ဒီ silent camera ဆိုတာခေါ်တာပေါ့ silent ဆိုတာဟာကကျွန်တော်တို့ဒီအသံမသုံးဘူးအသံမသုံးအသံမဖမ်းတဲ့အခန်းတွေပေါ့ဥပမာပြေးတယ်လွားတယ်မော်တကားမောင်းတယ်အဲ့ဒါမျိုးကိုကျွန်တော်တို့က silent camera လို့ခေါ်တယ်silent camera ဆိုတာကကျွန်တော်တို့က silent ဆိုတာအတန်ငြိမ်နေတာမဟုတ်အတန်စုညံနေတာဒီကင်မရာအဲ့တော့ silent camera နဲ့ရိုက်တယ်ဆိုတော့အဲ့ဟာအဲ့ဟာအတန်ရဲ့စုညံနေတာပါအဲ့ဘာလို့အတန်စုညံလဲဆိုတော့ဒီအပြင်မှာ dialogue တွေမပါတဲ့အခါမှာရိုက်တာအဲ့ကင်မရာရဲ့အတန်ရဲ့စဉ်းစားတွင်းဆိုတာအတန်ရဲ့ကျွန်တော်တို့ကဒီ flint တွေကိုသူကရက်ပြီးတော့ရိုက်ချသွားတာဒါတွေကတော့ပတ်စံနေပြီအဲ့ခေတော့အဲ့ခေတော့အဲ့အတန်ကအဲ့အတန်ဆိုလို့ရှိရင်ဒါရိုက်ခွင်းမှာတော်တော်တန်ဖိုးရှိတဲ့အတန်အဲ့ကြောင့်မလို့ကျွန်တော်တို့ကဒီ flint တွေကိုချိန်တွက်ပြီးရရရောဟာစက်တွေအချိန်ချိန်လောက်ပါအချိန်ချိန်လောက်ပြီးတော့တကယ်ဒီတယောက်နဲ့တယောက်ကိုရောဟာစက်ဆိုရင်တကားတဲ့ဒီရောဟာစက်ကိုကျွန်တော်တို့ဒီ dialogue အလုံး50လောက်ကိုကျွန်တော်တို့ရောဟာစက်ကရောဟာဒီမီးချိန်တာနဲ့ရောဟာစက်လောက်တာနဲ့ရိုက်ဖို့ဆိုလို့ရှိရင်အမြန်ဆုံးအဲ့ခက်ကအမြန်ဆုံးဆိုရင်နိုင်ဝက်45မိနစ်နိုင်ဝဲ45မိနစ်ဆိုတာကျွန်တော်ပြော dialogue အလုံး50 60လောက်ကိုနိုင်ဝဲ45မိနစ်ဆိုတာမီးချိန်ပြီးသားကင်မရာချထားပြီးသားဒီတရုပ်ဆောင်တယောက်နဲ့တယောက်ပြောတဲ့အချိန်မှာဒီပြောတဲ့ dialogue အလုံး50လောက်ကိုရိုက်ဖို့အတွက်ကိုဒီတရုပ်ဆောင်မဲ့သူရဲ့တေချာမှုအတွက်ကိုအနည်းဆုံးနိုင်ဝဲ45မိနစ်အချိန်ပေးရ Okay ဝါပြီတေချာဝါပြီလားတေချာဝါပြီဆိုတော့မှခုနကလက်ကဝင်ဘောင်းကိုရိုက်ပြီးတော့အဲ့အရုပ်ကိုရောင်းယူပါအဲ့တော့ဟုတ်ပြီ
အဲ့မှာအရင်စိတ်ဝင်စားတဲ့ဟာတစ်ခုရှိအဲ့ဒါဘာလဲဆိုတော့ကျွန်တော်ရုပ်ရှင်မှာပြောတာတော့ပေဒူဖြတ်တယ်ပေဒူဖြတ်အဲ့တော့ရုပ်ရှင် frame တွေကပေ400 feet ရှိပေ၄၀ရှိပေ၄၀ရရရတဲ့အခါကျတော့သူ့မှာမီတာလေးရှိရယ် frame ဘူးမှာဒီမီတာလေးက400 300 200 200လေးပြီးတော့100အောက်ဆိုလို့ရှိရင်သူကဘလောက်လည်းမသိ100အောက်က100အောက်ပဲဒါပေမဲ့100ဘလောက်အောက်လဲ60ကျန်တာလားပေ60လားပေ90လား80လားမသိဘူးအဲ့မြားလေးကကက်သွားပြီ flare လည်းမကုန်သေးဘူးဆိုရင်အထက်မှာပေ20လောက်သွားကျန်နေရဩကျန်နေတော့ဒီပေ20ကချမ်းသာတဲ့နိုင်ငံတွေဆိုရင်တော့ဖြတ်ပြီးပြစ်ပလိုက်မှာပေါ့ခေတ်စားမရှိဘူးကျွန်တော်စင်းရတဲ့အတိုင်းမျိုး flare လည်းမရှိဘူးအရင်ရှာတော့ဒီပေဒူလေးတွေကိုသူကတိန်းတာအများကြီးလည်းတိန်းလို့မရဘာဖြစ်လို့ဆိုတော့ဒီ box တွေကဖလင်အထက်ပြီးတခြားခန်းတွေရိုက်နေရတာဖြစ်တဲ့အတွက်အဲ့ box ကလည်းဒီဖလင်ကုဒ်မဂ္ဂဇင်းဆိုတဲ့ box တွေကလေး၅ခုပဲရှိအပေတူတွေများလာပြီဆိုလို့ရှိရင်အဲ့မှာဒီဟိုကနေပြီးတော့မှတ်တမ်းသမားနေပြီးတော့ကြည့်ရဘယ်လောက်ကြံသေးလဲဒါပေတူပေ20ရှိတယ်ပေ20ရှိတယ်ဆိုလို့ရှိရင်ဒီပေ20လေးနဲ့ဘာကိုရိုက်မလဲဟောကပေ20ကိုရိုက်တဲ့ဆိုတဲ့ကိစ္စလွယ်ဦးလို့အရှင်တောက်ကြီးတုံးကောင်အပေ20က24 frame per second ဟိုကြီးတောက်ကုံအောင် flash အဲ့ကြီးဆိုတဲ့အချိန်လေးမှာအိုက်တင်လို့အောင်ကဲရုပ်ရှင်မှာတကယ်ရှိခဲ့ရတယ်နော်ကျွန်တော်တို့ရိုက်ခဲ့ရတယ် anti grace set မိမယ်ကိုရံအောင်တို့ဘာအကုန်မိတယ်အဲ့မှာကျွန်တော်လည်းရိုက်ခဲ့ရတယ်အဲ့ဒါအများရိုက်ခဲ့ရပေ20လေးတွေပေ30လေးတွေအတူလေးတွေအဲ့ဒါဘလို့ဟာမျိုးရိုက်လဲဆိုတော့ကျွန်တော်တို့ကသူကနေပြောလိုက်တယ်เอ้มิงอ่ะดาริมิงตีจําไม่รู้เปล่าบยาเออบยาဆိုရင်ဒါလေးอ่ะบยาဆိုရင်သူอ่ะဒါတုံးလို့ရ56ပဲရှိ mistake လေး army date လေးအဲ့ဒါလေးခုနပေ20ကျန်တဲ့ magazine လေးကိုထည့်ထည့်ပြီးဆိုရှင် तू ပြောတဲ့အချိန်မှာကိုကယူရမှာบยาเออအဲ့ဒါလေးရယူရမှာ army date လေးပဲယူရအဲ့တော့အဲ့အချိန်မှာ magazine flint နဲ့မှာရှိထည့်ထားတဲ့ဟာလေအတူလေးအတူဆိုတာပေ20ဆိုတာ10ပေသားဘယ်လောက်လဲမသိဘူးမြင်မီတာလေဒီဂျစ်တယ်မီတာမဟုတ်ဘူးလေကျွန်တော်တို့ကဒီ1.35မှာသူသွားကျင်သလိုသွားနေတာဒါမကုန်သေးတဲ့အတွက်ဒါဖလင်းရှိနေတာအဲထဲမှာအဲ့ထည့်လိုက်ပြီးတော့ကျွန်တော်တို့အန်တီလုထအစင်းနဲ့သူကဟောအက်ရှင်ခလကုတ်နိတ်အက်ရှင်ဆိုတာကြီးဗျာခရကုံကြီးဟောအဲ့နဲ့ခုနဒီဗျာလေးကိုဖလင်းနဲ့ပါပေါ့အဲ့ဒါလေးကို editing ကြမှာရုပ်ရှင်သမားဒီဗျာလေးကိုညှက်ပြီးတော့ထည့်ပေးအဲ့တော့ခုနပြောတဲ့ကျွန်တော်တို့က flint p နဲ့ flint p နဲ့ idea လို့ရအဲ့တော့ဓာရီကတော့ကျွန်တော်တို့အတွေ့အကြုံကြုံပြီးသွားပြီဒါကျွန်တော်တို့ကြုံပြီးတော့အတွေ့အကြုံဒါနောက်လူတွေကကြုံစရာအကြောင်းမရှိဘူးဘာဖြစ်လို့လဲ flint မှမရှိတော့ပဲนี่ปัญญามันไม่ရှိတော့ပဲเออดิจิตอลกုံဖြတ်သွားတဲ့အတွက်ဒီဒုက္ခတွေတော့မရှိတော့ໃຊ້တယ်လို့ย้ายໃຊ້တယ်လို့ပြန်ကြည့်အဲနောက်တစ်ခုကကျွန်တော်တို့ခုနပြန်ကြည့်ဆိုလို့ကျွန်တော်ไอ้တင်ကောင်းလားမကောင်းလားဆိုတော့ไอ้ခက်ကလူတွေကဘာလို့ကြလဲဆိုတော့ flint နဲ့ယောက်ွားပြီ flint ဘူးတဲ့ယောက်ွားပြီไอ้တင်တွေကအဲ့တော့ဒီไอ้တင်ကိုကျွန်တော်တို့ကပြန်ပြီးတော့ကြည့်လို့မရတော့သူ့တော့ဘာလို့ရလဲဆိုတော့ဖန်းရတဲ့အတန်ရအဲ့တော့ဒီနေ့ဖလင်နဲ့ရိုက်တဲ့ရုပ်ရှင်ရိုက်ကွင်းကြီးမှာကျွန်တော်တို့ကဒီ item เนี่ยဘယ်လောက်ဒီကောင်းလဲမကောင်းဘူးတဲ့ဆိုတာခုနအတန်စီရစီမှာသွားပြီးတော့ speaker နဲ့အတန်ပြန်နားထောင်အောင်အဲ့တော့အတန်တောင်းလောက်တဲ့အချိန်မှာဒါတကယ် driver ကြီးတွေပေါ့နော်ကျွန်တော်ပပကြီးဦးကြည်မြင့်တို့ဒါတို့မောင်တင်ဦးတို့ဦးနန်းတို့speaker တော့အောက်မှာပဲထိုင်တာဒါထောက်ပြီးမျိုးလုံးနေပေးပြီးညာထောင်အဲ့ဒါဘာလဲဆိုတော့ဒီပြောနေတဲ့စကားတန်ရဲ့ move တွေဟာဒီ item တွေကဘလောက်မှန်လဲဆိုတော့အတန်နဲ့ပြန်စစ်စစ်ကြစစ်စစ်ကြပြီးတော့မှကောင်းတယ်မကောင်းဆိုတော့ပြောကြအာဒါတော့မင်းဒီနားလေးကတော့အတန်လေးကတိန်တဲ့အတွက် item ဒီနားလေးကပြန်ရိုက်မယ်ဆိုရင်သူတို့ပြန်ပြီးတော့အဲ့ဒါရွေးချယ်ကြဒါကကျွန်တော်တို့ရုပ်ရှင် flint နဲ့ပြီးတော့မှကျွန်တော်တို့ကအဲ့မှာ steam bag ဆိုတာရှိတယ်အတန်နေရုပ်တွေထပ်တဲ့နေရာဒါမဲ့
ရုပ်ရှင်ကားလို့တော့မဟုတ်ဘူးအဲ့လိုရုပ်ရှင်ပိတ်ကိုင်းမှာကြည်တောက်နေလားမဟုတ်ဘူး तू อ่ะကာလာလည်းဘယ်လိုလဲမသိဘူးဟာ negative positive ပေါ့ negative ဆိုတော့အယောင်တွေကဘာတွေမှမသိဘူးအဲ့လိုဟောပေါ့အယိုးကောင်းလို့လို့ဘာလို့လို့နဲ့အဲ့မှာသွားပြီးတော့ statement မှာတစ်ခါကျရင်အတန်သွားသွင်းတာရှိစံကဲအောင်သွင်းရတယ်မလွယ်ဘူးဒါတွေကအဲ့တော့အခုပြောပြတဲ့ဟာတွေကကျွန်တော်ရုပ်ရှင်တက်တန်းလျှောက်မှာရုပ်ရှင်ရိုက်ပွဲမှာဒါဖလင်နဲ့ကြုံတွေ့ခဲ့ရတဲ့အခြေအနေတွေပေါ့ဟေးမပိတ်လိုက်နဲ့နော်အခုဆိုရင်ဦးလင်မိုးရဲ့တမိုးရှိရဲ့တွေ့ကြုံတွေကိုနားထောင်ပြီးသွားပြီဆိုတော့နောက်ထပ်သင်ခန်းစာတွေကိုလေ့လာခြင်းရင် Film Park Academy Channel ကို Like and Subscribe လုပ်ပေးပါပြီးရင် Notification Button လေးကိုလည်းနှိပ်ထားပေးဖို့မမေ့ပါနဲ့နော်ဒါဆိုရင်နောက်ထပ် Video မှာပြန်တွေ့ကြမယ်အားလုံးပဲ Bye bye